Ba phi lo le. Lo tien da lo so ba ho di mu bo ma. Te ya la win na me ne de ya twa la ra gu de da ti yo me yo lai bu ja. Oh, be yo bu bia. Mu shwe me won ja. O te ya ja mo di ja mo. Di ja ya le kwe. Mo on ni ya. Be na ma ro. Min nam za di. Hmm. Ni yo khana. Shwe me won la ho di. တင်ငန်းညုံလေးဇာတ်တင်ငန်းညုံကြီးอ่ะရှင်မင်းဝင်ကြောင်းပို့ပေးရမှာလားအေးရှင်မင်းဝင်ကြောင်းပို့ပေးတရားတရားပြရတယ်နေရာတော့ဒီမှာလည်းတစ်ခုရှိတယ်နေရာရောက်သေးတယ်နေကင်းလာဆိုအမေခြားကြကိုလဲနေတာပဲခြားကြကိုလဲနေတာကဲကြပါအဲ့လိုမှမကဲမိုးလဲချုပ်လာကနားကြောင်းဟိုဘွာလက်ကကြောင်းပုစံမကြည့်ဘူးတိုင်းမေးလဲမောလာ။အေးမောမောထိုင်ကုန်နဲ့ထိုင်ထိုင်ကုန်နဲ့ထိုင်။ရပါတယ်သား။ထိုင်ထိုင်ကုန်ပြီလဲ။မင်းလေး။ဩ။ငါလည်းတနေ့နေ့မပြီးပါလားဟေး။ဖြစ်ပါအောင်ဖြစ်အောင်မေးကိုပေးကြပါသားလို့မှမကဲဘူး။မေးဘယ်မှမတော်တတ်ဘူး။ကေမာလီကေမာအမေကဘလို့ကေရမလဲဆိုတော့ပြောပြီးမှသားတို့ကကေလို့ရမှာဗောအမေရဲ့။ရှင်မင်းဝင်ကြောင်းဆို။ရှင်မင်းဝင်ကြောင်းနေမေးပြီးွားပြီတဲ့အမေမနဲ့ထဲကဒီလိုရှင်မင်းဝင်မဟုတ်ဘူးသူ့ရဲ့လက်ခွဲတရားပြတဲ့ကြောင်းဒါတရားမပြဘူး။အဲ့ဒီအမေလာခဲ့တာသင်္ကန်းညုံကြီးမှာဘယ်အမေအိမ်ကဘယ်ကိုပြန်မှာတော့အိမ်ကအမေမရှိဘူးသူဘုရင်မှာအိမ်ရောက်ပြီးတော့အမေကြာပြီးဒီကျောင်းထဲမှာနေရအိမ်ရောက်ပြီးတော့ကြာပြီးဘယ်ကျောင်းထဲမှာနေတာတော့ဘုရင်မှာသူမင်းဝင်တော့ဘုရင်မှာညောက်ကလာကျောင်းထဲမှာနေရအခုမှတရားထိုင်ရင်လို့ဒီကျောင်းကိုရောက်လာညောက်ကလာကျောင်းဘယ်ကျောင်းထဲမှာနေတာတော့နေရတရားထိုင်နေတယ်ဆိုတာကတရားစခန်းရှိမှထိုင်လို့ရပါလေတရားစခန်းဒီမှာပဲရှိတယ်ဒီကျောင်းမှာပဲရှိတယ်လေအခုလာတဲ့ကျောင်းမှာသူတို့မနေ့ကလည်းဒီလိုလာတော့ကျွန်တော်တပည့်လေးတွေစုံစမ်းပေးပြီးွားကြီးတဲ့အမေပြောတဲ့ရွှေမင်းဝင်ကျောင်းကဒီနားမှာမရှိဘူးတဲ့ရှိတော့သူ့ရဲ့လက်ခွဲလက်ခွဲကတားလို့လည်းမသိဘူးလေဘယ်နားမှာတော့အခုပြောပြီလေသင်္ကန်းညုံကြီးဆိုအသင်္ကန်းညုံကြီးကကျောင်းကအမေပြောတဲ့ဟာတားလို့ပို့ပြီးွားကြီးလေမနေ့ကမေးပြီးွားကြီးလေအဲ့ဒီကျောင်းရဲ့လက်ခွဲအမေလည်းမသိတော့မောတော့နော်အဲ့ဒါဆိုလို့ရှိရင်မသိရင်တော့အိမ်ပြန်မရမယ်လေအမေရဲ့အိမ်မမရှိတော့သူကဘယ်နေရာပါမလဲနင်းနေမှငါနေမှာကဲဟာအိမ်မမရှိတာရောင်းဝယ်ပြီးတော့ကြောင်းလာပါဘာကြာလိုက်ဒီမှာပြန်လာအခုပစ္စည်းတွေကကြောင်းမှာကျွန်မဝင်ကြောင်းမှာအရာထိုင်နေကြောင်းမှာပစ္စည်းတွေကအဲ့လေအမေအဲ့အဲ့ကြောင်းကဘာမှတော့ဆုံးနေတာတော့ဆုံးနာမှာငါလည်းမသိမင်းနေဟာအမေတရားထိုင်နေကြောင်းအမေသိမှကျွန်တော်တို့ကပို့လို့ရမှာမပေါ်ပါနဲ့အသွင်ကျိုးနဲ့လိုချင်တယ်လို့ဆိုမအောင်အဲ့ဒီကြောင်းမှာနေရာတစ်ခုနေမကောင်းလို့ဆေးတောင်ဝင်ထိုးခဲ့ပေါ်ပါလေခဏငှားပါဦးလို့ကျွန်တော်ကပေါ်ပါပါကျိုးမပါကျိုးကအခုကျိုးနေကျိုးလည်းချက်တော့ယူခင်မဟင်ကိုကြီးဆိုင်ပါကိုကြီးအသွင်ကျိုးလေးချက်တော့ယူပေးပါလားပေါ်ပါမယ်ညလုံးလေးတစ်ချက်ဖွင့်ပြပါလားတက်ဘလောက်ရှိပြီတော့86ဘာလို့ပါလာတော့တံပေါ်ကဘုံဘန်းဘာဘာဝဲသူများလူလာတန်းနာနေမှာတက်တယ်ငါတော့ကာကလေးချားတာလောလောကိုဘာလို့ဘာလို့ငှားလို့ရအောင်ဒီဘာလို့ဘာလို့ငှားလို့ရမယ်ဆိုတော့မိမိရဲ့နေရာကိုပြန်မှတ်မိလားပြန်မှတ်မိလေလို့မမှတ်မိဘူးအခုပြန်သွားရင်တော့ပစ္စည်းတွေအကြောင်းမှငါခိုးလို့ကုန်မှာဟုတ်ចောင်းဟုတ်ပြီဘယ်ចောင်းတော့မင်းဝန်ចောင်းကြရားထိုင်နေကြောင်းဟောဒီကြောင်းမဟုတ်ဘူးဒီကြောင်းအဲ့ဟဲ့မေးကြည့်ပါဦးအဲ့ရှင်မင်းဝင်အခွဲကဘာမှလေလို့အာဟဲ့ဒလာပါဒလာပါဟုတ်တယ်ဒလာပါမှာရှင်မင်းဝင်အခွဲရှိတယ်မနက်ကတော့တန်းငန်းညမှာဆိုမဟုတ်တိုးကိတ်အကျော်မှာဟုတ်တယ်တိုးကိတ်အကျော်ညာဘက်ချမ်းမှာငါမှတ်မိပြီတိုးကိတ်အကျော်ညာဘက်ချမ်းမှာဒီဒီနော်ဝင်တိုးကိတ်အကျော်ညာဘက်ချမ်းမှာအမရှင်မင်းဝင်ကြောင်းလို့မေးလိုက်အဲ့ပြန်လိုက်ပို့ပေးမယ်အဲ့ Okay လို့ lesson လို့ဆက်လိုက်ပါဦးနာမည်ဘယ်လိုခေါ်လဲဟုတ် thank you thank you နာမည်ဘယ်လိုခေါ်လို့နာမည်ဘယ်လိုခေါ်လို့ဒေါ်တင်ဒေါ်တင်နေကျင်းကျင်းကျင်းကရပင်ငါသားကျင်းဩဒေါ်ကျင်းကျင်းဟောဒေါ်ကျင်းဟုတ်ပြီ okay okay လိုက်ပို့ပေးမယ်နော်ဘယ်လိုမိတယ်ရအဆင်ပြေပါ့မမှီပါ့ငါရာလူကမတက်တာကြာပြီအောင်မင်းမီအောင်မင်းမီနောက်ပိုင်းအောင်အရင်မိတဲ့ထိုင်မှာရာလူမတို့တာကိုတယောက်ပဲရှိတယ်မနေ့တည်းကမှအရင်မိတဲ့ထိုင်ဝင်လဲကတော့သုံးမွလောက်ပကုန်းပေါ်တင်လာတာ iPhone အသင်းကြိုးလေး iPhone alpha နဲ့လိုက်ပို့ပြီလေခဏခဏအမေလိုက်ပို့ပြီမယ်နော်ဘာမှလဲ alpha alpha အမေရောစင်ချစ်စီထဲဝါဘောအမေရငါလိုက်လွှင့်နေတော့တိတ်ခါချပြန်ပြီဘုရားတဲ့ဘုမက်ဒီရောဟမ် iPhone လားအားရောမိုင်းလိုက်လားရောဒီကောင်ရော iPhone အသွင်းညို့ရှိရရောလုံးစမောင်ဒ
တော့ကျင်းချင်းဒေါ်ကျင်းအဖြစ်ပြဖြစ်ပြဖြစ်ပြချင်းโอเคရေဒူဒေါ်ဘဝန်ကျမဒေါ်ကျင်းโอ้ that's right it's true that's right it's true ခဏလေးမမီမမီကိုလာတော့လေးလာတော့လေးသာမြတ်တာလက်ဆောင်အာစီအာစီဝေတော့အာစီဝေတော့Oh, thank you very much. Okay. Hello. Oh, taro bira ba me tong ara la. Eh, taro le ma shi. Le. Aw da so naw 9000 bya. Eh. Aw 1000 phit twa bi. Na pye song ma di. Mya mya win ma di. Aw 1000 phit twa bi no. Okay. Da Jesus. Naw kha le alo mi ta sakan shi lai bi kae ja baung lo alo ma on ne no jao lo.ခုနအမေကဝင်လိုက်ကဲကြပါအောင်ဆိုတော့ဘလူကဘာလိုက်လို့လဲမင်းတော့ထွက်ပဲဖိုက်ရတော့မလို့လို့ဘာပဲလို့အော်အမေမတော်တတ်တော့လीတော်တော်ဝင်မကြီးနော်ရတယ်မှတ်မိပြီအဲ့เจ้าကအမေပစ္စည်းတွေရှိလားရှိတယ်အင်းအဲ့เจ้าပြန်ရအမေရပြီမှတ်လားရပြီအေးပြန်လိုက်ပို့ပေးမယ်ခဏဆောက်တမ်းနော်ခဏဆောက်ဟဲ့ဝါဟဲ့ဘဘဟဲ့အမေဒီကစီရှိတယ်မလားအဲ့ကနေတော့လေကဲလာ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 ငောသူတော်ကောင်းနေနေတွေ့ပါသေးလို့ဆူတောင်းလာတာအခုတွေ့ပြီပေါ့ဟုတ်လားဟုတ်ကဲ့သူတော်မဲကြီးအဲမမဲဘူးဓမ္မကြီးဓမ္မကြီးသူတော်မဲကြီးဟုတ်ကဲ့ကြောက်ကြောက်ကြောက်ပြဓမ္မကြီးတော့ကြောက်ပြမယ်ဓမ္မကြီးကသူတော်မဲကြီးအဲသူတော်မဲကြီးမဲရမယ်လှပြီးသားအာလှပြီးသားဟင်းအိုကေအဲ့တော့ဆိုမဲလှပြီးသားဆိုခဏနေအောင်လှပြီးလှပြီးသားဆိုလှပြီးသားဆိုနောက်ထပ်9000မလေးလေးဟင်းလှတယ်ပြောလို့ရော့နောက်ထပ်9000နောက်ထပ်9000တသောင်းွယ်ချမ်းသာပါသေးအားစေးတွေဝယ်တော့ပလိုက်အိုကေနော်လာအလှတယ်လို့ပြောလို့နော်အလှတယ်ဟင်းလာလဲလာမမင်းယာရုလဲတက်မှာဟာယာရုကမတက်တော့ဘူးကျင်းသေးပါပြီယာရုကမတက်တော့ယာရုမတိုးတော့10နှစ်ရှိပြီအဲယာရုတို့ကစိတ်နာလို့မပြောနဲ့တော့မတိုးဘူးโอเคโอเคโอเค yes စီစီတယ်အဲကနိုးလဲကျေဇူးများကြီးစီတရားထဲမြောင် very thank you ဟော very thank you ပါဟာ yes ဟာမိုက်ဒီကျွန်တော်ထအင်္ဂလိပ်စာအများကြီးကျွမ်းတယ်ဟင်းအာအဲ့တော့ဖြည်းဖြည်းဖွင့်กว่าမင်းတို့ကလဲဆယ်တန်းအောင်မိသားသူနာပြူကိုနှစ်နှစ်ပဲလုပ်တယ်အရင်လူကြီးကမလုပ်တော့ဝက်ဆန်ချမ်းသာတယ်ဟောတော့မှာအုံးကြီးဆိုင်ခုနှစ်ဆိုင်ရှိတယ်အခုကုန်းကုန်းမိဒါတွေသမီးတွေမိတွေတိတ်ကုန်းဘယ်ဝတိတ်ကုန်းလားသူ ware ပြက်ဟောလဲလဲလဲအဲ့မတော်နဲ့ချော်လဲမယ်ခဏနေဒီဘောလားပြီးမထွက်လာလိမ့်မယ်လားကဲမနေ့ကအားလုံးပဲကျွန်တော်ပလဲမင်းရဲ့မိသက်စကမ်းမှာမနေ့9နာရီမှာစာစံချက်မွေးနေ့လှူကျွေးမွေးဧခံတော့မှာဖြစ်ပါတယ်လှူတန်းတော့မှာဖြစ်ပါတယ်မိသူမစိုးလာရောက်သုံးဆောင်နိုင်မှာကြောင်းကြောက်လိုက်ပါလားမလဲပါမလားဟုတ်နော်ပလဲမိသက်လမ်းပြောက်လို့ရှိရင်တော့အဲ့လိုမိသက်စကမ်းချက်လာပြီးတော့ကဲကြပါအောင်လို့မအော်ကြီးနော်မအော်ပါဘူးလေမာမိသက်တော့ကြည့်တယ်ဟုတ်ကဲ့ကဲရမှန်းဘူးအဲ့လိုပဲကြည့်ကြအောင်ဟုတ်လားဘသူတို့ဒီပေါက်ကောက်ရဲကောက်ကဲမာလीဟုတ်လားမကဲတဲ့ပြင်ပါတာတောင်ယူအောင်မဟုတ်လားအော်ဟဲ့ဟုတ်ပြီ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 ကိုကျေးဇူးရှင်နေကြပြီကဲတော့မောင်ထွက်လိုက်ဖို့လဲကဲခေါင်းကန်ကြွနော်ကဲလာဒီလိုလဲဒီလိုလဲဒီလိုလဲခေါင်းကန်တက်ကျေးဇူးရှင်မကျေးဇူးရှင်ဒါမျိုးကဲမဆန်နေများများရပါသေးဒီဝင်လို့ရော့စီနော်အော်မလေးအမေရိကန်တမနာတော်ဒီကားမစီးနိုင်ဘူးဟုတ်ပါဟုတ်ပါစီးကျုံလုံးစီးရတာအမေလဲလဲလဲဝလဲဝတေချာပို့ပေးလိုက်အောင်အော်ကားတွေမပုတ်နဲ့လို့ကိုရီးယားမနာပါဘူးဆိုကားတွေပုတ်နေတယ်မမီးကားတွေမပုတ်နဲ့မမီးရဲ့အော် yes the okay okay ကဲလာဟိုနှစ်ယောက်အခုဟိုကလေကျွန်တော်ထိုင်ကုန်လေးလုပ်ပါအောင်ကိုယ်ထိုင်ကုန်ပေးလိုက်ပါအောင်ယောကဲထိုင်ကဲဘာဖြစ်လာလဲပြီးရောကင်းစာမင်းကကျွန်တော်လာကင်းစာဒီတော့ထိုင်ရတက်မလို့တာဘူးညဘုဘုကျုံမြန်တဲ့အတူဟုတ်ပါကင်းစာဖြစ်ပြီးနေတာတစ်ချမ်းဖြစ်လာဟုတ်ဖြစ်ပြီးသွားဟုတ်တော့လေးမှာဖြစ်လာအဲ့တော့အခုဒီနေမှာကျတော့ဒီနေ့အမတ်နေ့စစ်စေရုံမှာပြတာမနေ့ဒီနေ့သူရောဖောက်ခဲ့တယ်လက်ထိုင်တိုင်းဒီမိုခင်ဗျာဦးစားလာဒီမို၈ချိန်ပြင်ရမယ်ဒီမို၈ချိန်ပြင်ရမယ်ဟုတ်လားဓာတ်ပြင်ပြီးဟုတ်လားဟုတ်လားဒီမို၈ချိန်ပြင်ရမယ်လေဗယ်3ကင်းစားကိုလေဗယ်3လားဟုတ်လားဟုတ်ကဲ့ပါဘူးပါ3ဖြစ်သွားပြီဟိုဘုံကြီးမှရေးပေးလိုက်တာကြားလား
ี้ตัวมาจ้าเราจ้าพาไปบ่มีจุ่มเนี่ยเนี่ยอืมๆอีแซ่บเพียวไว้แต่แม่ซาเต็งลงมั้ยแต่แม่อืมจ้ะเราบากุญญีไปอ่ะแม่อ้าวมาบ่โหอนุขันฌานนะตะบงวยชีไม่ตัดไหนไม่ตัดไหนเนาะจ้ะสัตว์ไล่ตัวเนี่ยมาสิอืมชิเจ๋งตัวเนี่ยเดี๋ยวแท้เก่งอ่ะมาสิเกณฑ์สารนัมเบอร์1เนาะอืมกิโมต้วยอ่ะเนาะอืมถ้าได้ส่งจ่ายได้เสียมีฉันอลุชินชาไปมั้ยลิโอเคป่ะเนาะยาลุชินฉันเปลี่ยนเสร็จต่อไปมั้ยเนาะโอเคดูดูว่าคว้าเสร็จปีมาวะค่ะโอ้ยินดาตะชั้นอ่ะคว้าเสร็จปีวะอีป่ะอืมกูไม่ยอมไม่ดีมาลุเนๆๆไม่ลุเนไม่ลุเนไม่ป่ะเนี่ยยะจองตีจองเอ้ยตีจองเนี่ยအခုကီမိုကတခါသွင်းဘလို့တသိန်းဝင်နှစ်သိန်းဝင်ချင်တယ်သိန်းဝင်နှစ်သိန်းဝင်ချင်ဩရှစ်မနေ့ပြောင်ရှစ်ကျင်းသွင်းရမနေ့ပြောင်တရက်ထဲကိုရှစ်ကျင်းသွင်းရမှာလားဟုတ်ကဲ့ခင်ဗျာတရက်ထဲမဟုတ်ဘူးလေဟုတ်မနေ့တရက်ထဲရှစ်ကျင်းသွင်းပြီးတော့မှနောက်ရက်ကိုတက်ကင်ရက်ချင်းနဲ့ကီမိုကီမိုတရက်ထဲနဲ့ရှစ်ကျင်းသွင်းလို့ရလို့လားမရဘူးလေအဲ့လိုမရဘူးလေဆက်ရလေဟိုဘူကြီးမင်းကြီးလားအဲ့လိုပုံစံပြရက်ချင်းမှာအဲ့လိုဆရာအတိအကျသိပါအောင်ตัวนี้เอาดีใจดีกว่าบุญอยู่คุณตะกุนนี่ไปเลยพออัดทุนแล้วอย่าดิมาเอดิทุนแล้วบ่บาบังสิเสี่ยวดีใจนี่เต็มแล้วมานี่โอเคดูดีเลยอ่ะเต็มมาอย่างดีใจป่ะอืมยาดิฉันเอาซีตกแล้วซีตกแล้วโอเคซีตกแล้วฉันก็เลยပေါ်သွားပြီအမှဖက်တာချိန်တာနေရတယ်20 25နေလောက်ပုံမှာကျွန်တော်လည်းမရှာနိုင်တော့ဘူးအင်းအင်းအင်းဒီမှာဆက်သွင်းပြီးတော့ကျွန်တော်စူးစမ်းပေးကြည့်မယ်လေနော်ဟုတ်ကဲ့ပါကျွန်တော်တက်ပြတာမြည်ပါမြည်ပုံဟိုအဲ့မှာဒီမှာရှိမှာဒီ